အားလုံးပဲမင်္ဂလာပါအခုပြောပြမယ့်သင်ခန်းစာကတော့ Excel ရဲ့ alignment အကြောင်းဖြစ်ပါတယ် alignment ကဘယ်မှာရှိလဲဆိုရင် home tab က alignment group မှာဒီမှာ alignment 6မျိုးရှိပါတယ်အပေါ်ဆုံး alignment ကျတော့ top align middle align bottom align ဖြစ်ပါတယ်အဲ့ဒါကသူကဒီမှာဆဲကွက်ချပါမယ် alignment ကြောင်းချင်တဲ့နေရာမှာဆဲကွက်ချမယ် top align ဆိုရင်ဆဲကွက်ရဲ့ထိပ်ကိုကတ်သွားပါမယ် middle align ဆိုရင်ဆဲကွက်ရဲ့အလယ်မှာရှိပါမယ်စာတွေက bottom align ဆိုရင်တော့စာတွေကဆဲကွက်ရဲ့အောက်ကိုကတ်သွားပါမယ်အဲ့ဒါကဒီ alignment 3မျိုးတွေကကိုကြိုက်တာတစ်ခုရွေးလို့ရပါတယ်ဒီမှာဆိုရင်ဒီမှာထိပ်ကိုကတ်ထားပါမယ်အောက်က alignment 3မျိုးကကျတော့ align left ရဲ့ပြီးတော့ center ရဲ့နောက်တစ်ခုက right ရဲ့စာကိုဆဲကွက်ရဲ့သူကထိပ်တွေအောက်တွေနဲ့မဆိုင်ဘူးသူကဘယ်ကိုကတ်မှာလားစာကိုအလယ်ထားမှာလားဒါမှမဟုတ်ရင်စာကိုညာဘက်ထားမှာလားဆိုတာပြောင်းတာဖြစ်ပါတယ်ညီမတို့ align left ကိုရွေးကြည့်ပါမယ်ဒါဆိုရင်ဆဲကွက်ကဒီမှာ alignment ကနှစ်ခုလုံးရွေးလို့ရတယ်နော်နှစ်ခုရွေးပြီးသားဒီအားဆိုရင် top ကိုရွေးတဲ့အတွက်ရွေးထားတဲ့အတွက်ဆဲကွက်ရဲ့ထိပ်ကိုစာကတ်နေပါတယ် left ကိုရွေးထားတဲ့အတွက်ကျမတို့ကစာကဘယ်ကိုကတ်နေပါတယ်ကျမတို့က top ကိုတော့ရွေးထားမယ်ပြီးရင်စာကို center ပို့မယ်ရပါတယ်စာကို right ပို့မယ်အဲ့တော့အလယ်ကိုပြန်ရွေးမယ်ဒါဆိုရင်ဆဲကွက်ရဲ့အလယ်မှာစာရှိပါမယ်ဘယ်ကိုပို့မယ်အလယ်ညာကိုပို့ပါမယ်ဒါက alignment 6မျိုးထဲမှာကိုကနှစ်ခုရွေးလို့ရပါတယ် top တွေ middle တွေ bottom တွေကနေတစ်ခုရွေးမယ် left တွေ right တွေ center တွေကနေတစ်ခုရွေးလို့ရပါတယ်အခုသတိထားမှာကဘာလဲဆိုတော့ကျမတို့ကဆဲကွက်ကအရင်ဒီပေါ့နော် row height ကကျင်းနေတဲ့အခါမှာစာကဆဲကွက်ရဲ့ဘယ်ကိုကတ်နေလဲအောက်ကိုရောက်နေလားအလယ်ကိုရောက်နေလားထိပ်ကိုကတ်နေလားဆိုတာမသိတာပါဘူး alignment မသိတာပါဘူး row height ကနည်းနည်းမြင့်နေဆိုရင်သိတာပါတယ်ဒါဆိုရင်ဆဲကွက်ရဲ့ထိပ်ကိုကတ်နေပါတယ်ဒါဆိုရင်အလယ်ဒါဆိုရင် right ပါအဲဆိုရင် alignment 6မျိုးကိုနားလည်လောက်ပါပြီပြန်လုပ်ကြည့်ပါဦးခုပြောပြမယ့်အကြောင်းအရာကတော့ alignment ကို format cell box ကနေပြင်နေပါကျမတို့format alignment ပြင်နေတဲ့စာကို select လုပ်ပါမယ်ဒီ home tab ကနေပြီးတော့ alignment ကိုဒီမြားလေးကိုကလစ်တစ်ချက်နှိပ်လိုက်ပါမယ်အဲဆိုရင် format cell box ကျလာပါမယ် format cell box မှာ tab တွေအများကြီးရှိပါတယ် alignment tab ကိုရွေးပါမယ်ဒီမှာ test alignment ဆိုပြီးတော့ alignment 2မျိုးရှိပါတယ်ဒီအပြင်ကလိုပါပဲ alignment 2မျိုးရှိပါတယ် horizontal မှာဘာပါလဲဆိုရင် left center right ပေါ့နော်ကျမတို့ဒီအောက်ကဟာတွေပါပါတယ် left center right တွေပါပါတယ်ကိုကြိုက်တာရွေးလို့ရပါတယ်ဒီမှာဆိုရင် center ကိုရွေးလိုက်ပါမယ်vertical ဆိုတာဘာလဲဆိုရင်ဒီ alignment နဲ့အတူတူပါပဲဆဲကွက်ရဲ့ထိပ်ကိုကတ်မှာလားအလယ်မှာနေမှာလား bottom လားဆိုတော့ကျွန်မကထိပ်ကိုရွေးလိုက်ပါမယ်ဒါက alignment 2မျိုးရွေးရပါဒီအပြင်ကရွေးတာနဲ့ format cell box က alignment မှာရွေးတာနဲ့အတူတူပါပဲနောက်တစ်ခုဘာကိုပြင်လို့ရသေးလဲဆိုရင် orientation ကစာဆောင်းတဲ့ degree ပါစာဆောင်းလို့ရပါတယ်ဒီမှာဟို degree ကိုနည်းနည်းစာဆောင်းကြည့်ပါမယ်အဲဆိုတော့ကျွန်မနှစ်ခုလုံး center ပြန်ရွေးလိုက်ပါမယ် center မယ်စာက25 degree ဆောင်းပါမယ် okay ကိုနှိပ်ပါမယ်အဲဆိုရင်ကျွန်မတို့ကဒီဟာစာဆောင်းတော့မှာဖြစ်ပါတယ်ဒါတွေကိုပြန်ပြင်ချင်တယ်စာမဆောင်းချင်ဘူးဆိုရင်ဒီ cell ကွက်တွေကိုပြန်ပြီးတော့ select မှတ်ပါမယ် alignment နဲ့ကိုဝင်ပါမယ်ဒီ alignment tab ထဲကဒီ orientation degree မှာ0ပြန်ထားပေးပါမယ်သူကမူလက0ပါminus ဆိုရင်တော့သူကအောက်ကိုဆောင်းတော့မှာဖြစ်ပါတယ်ဒီမှာဆိုရင်0ပြန်ထားမယ် okayအဲဆိုရင်စာကတော့မဆောင်းတော့ပါဘူးအဲဆိုရင် minus ဆိုရင်စာကအောက်ကိုဆောင်းမှာဖြစ်ပါတယ်ကျမတို့ပြန်လုပ်ကြည့်ပါမယ် select မှတ်ပါမယ် alignment နဲ့ကိုဝင်ပါမယ် orientation မှာသူကအပေါ်ကမြားလေးကိုနှိပ်ရင် degree က plus ဘက်ကိုတိုးတာပါအောက်ကမြားလေးကိုနှိပ်ရင်သူကယော့သွားတာဖြစ်တဲ့အတွက်0ကနေ minus တွေဖြစ်သွားပါမယ် minus 4လောက် minus 6လောက်ဆောင်းကြည့်ပါမယ် okay အဲဆိုရင်သူကအောက်ဘက်ကိုစာတွေကစောင်းသွားမှာဖြစ်ပါတယ်။အဲဆိုရင်ပြန်ဖြုတ်မယ် alignment နဲ့ကိုသွားမယ်0ပြန်ထားရင်စာတွေကသူ့မူလအတိုင်းပြန်ဖြစ်ပါမယ်။အဲဆိုရင်တော့ alignment ကိုဒီ home tab ကဒီအပြင်ကနေလည်းပြင်လို့ရပါတယ်။ဒါမှမဟုတ်ရင်လည်းဒီ alignment setting ကနေပြီးတော့ format cell box alignment တွေကနေဒီ horizontal နဲ့ vertical မှာသွားပြီးတော့ပြင်ချင်လည်းရပါတယ်။ alignment ကိုပြန်ပြီးတော့လုပ်ကြည့်လိုက်ပါအောင်နော်။